Hello အားလုံးမင်္ဂလာပါခင်ဗျာ MTC Computer Training Center မှပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီတစ်ခါပြောပြချင်တဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ဒီအောက်ကတက်ဘားလေးမှာပေါ့နော် keyboard လေးကိုပေါ်အောင်လုပ်နည်းနဲ့ဖြောက်ထားနည်းလေးကိုကျွန်တော်ပြောပြမှာဖြစ်ပါတယ် keyboard လေးကိုဆိုလို့ရှိရင် keyboard ကကျွန်တော်တို့က keyboard လေးရှိတဲ့အတွက်ကြောင့်ကျွန်တော်တို့စာရေးတဲ့အခါတွေမှာ US ကိုပြောင်းပြီးတော့အင်္ဂလိပ်စာကိုရေးလို့ရပါတယ် alphabet ဇော်ကြီးကိုပြောင်းပြီးတော့ကျွန်တော်တို့ကဇော်ကြီးဖောက်နေကိုရေးလို့ရပါတယ်တကယ်၍ဒီ keyboard လေးမရှိဘူးဆိုလို့ရှိရင်ဘယ်လိုပြန်ပေါ်အောင်လုပ်မလဲဒီ keyboard လေးကိုဖြောက်ထားခြင်းနဲ့ဆိုလည်းဘယ်လိုဖြောက်မလဲဆိုတဲ့အကြောင်းအရာလေးကိုပြောပြသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီမှာ window logo လေးပေါ့နော် step လေးရှိပါတယ်ဒီ step လေးကိုတစ်ချက်နှိပ်ပါနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ region လို့ရိုက်ထည့်ပါ R E G I N region เนาะ G I O N I G I O N region ပါIGN region လို့ရိုက်ထည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ region and language လို့စာလေးရှိပါတယ်ဒီမှာ region and language တဲ့ကို double click တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါ region and language တဲ့ရောက်တဲ့အခါမှာကျွန်တော်တို့ဒီမှာ keyboard and language ကိုဆက်သွားပါခင်ဗျာပြီးလို့ရှိရင် change keyboard ပါเนาะ change keyboard ကို click တစ်ချက်နှိပ်ပါပြီးလို့ရှိရင်ဒီမှာ language bar ပါเนาะ language bar ကို click တစ်ချက်နှိပ်ပါဒီမှာရောက်ပါခင်ဗျာဒီမှာကျွန်တော်တို့ dock in the test bar လို့ရွေးထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်ကဒီ test bar လေးမှာ keyboard လေးကပေါ်နေမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့က hiding ကိုရွေးထားလိုက်မယ်ဆိုရင်တော့အဲ keyboard လေးကပျောက်နေမှာဖြစ်ပါတယ်ကျွန်တော်အရင်ဆုံးဖြောက်ပြပါမယ် hiding ကိုတစ်ချက် click လိုက်ပြီးပြီးလို့ရှိရင် apply နဲ့လိုက်ပြီးเนาะအဲဆိုလို့ရှိရင် keyboard လေးကပျောက်သွားပါတယ်အဲဒါတော့ keyboard ကိုဖြောက်တဲ့နေပေါ့เนาะပြန်ပေါ်အောင်လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ click တစ်ချက်နှိပ်ပြီးတော့ apply နဲ့လိုက်ပါเนาะအချို့ညီကောင်မောင်နှမတွေကသူတို့ keyboard လေးတွေပျောက်လို့လာလာမေးတာလေးရှိပါတယ်ကျွန်တော်အားကြောင့်ဒီ video file လေးကိုတင်ပေးလိုက်ခြင်းဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ